မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့အိမ်မှာရှိတဲ့စီဖူလေးတွေကိုဆုပ်ချက်စားရအောင်နော်လောက်ရတာအရင်ကိုလွယ်ကူတယ်နည်းနည်းဆဆလုပ်လို့ရတယ်ကဲအခုပထမဦးဆုံးကရင်နွေးဦးစပြီးတော့တည်မယ်ဒီစုဖို့ဆုလုပ်တဲ့အခါမှာကျမကြက်ပြုတ်ရည်ကိုလည်းထည့်စင်တဲ့အတွက်ကြောင့်ရေကိုအများကြီးမထည့်ပါဘူးတကယ်ချင်းတို့လည်းဆုလုပ်မယ်ရင်နွေးဦးရင်တည်ရမယ်ဆိုလို့ရှိရင်ရေကိုအများကြီးမထည့်ပါနဲ့နောက်ကနေလိုက်ထည့်လို့ရပါတယ်ရေများသွားရင်ကြတော့ဘာမှလုပ်လို့မရဘူးเนาะအဲ့တော့ရေကိုနည်းနည်းလေးထိမ့်ထည့်မယ်တပကံလုံးစာလောက်ပဲကျွန်မအခုထည့်ထားပါတယ်ပြီးရင်ဒါကတော့ခဏန်းတွေကိုလည်းကျွန်မစင်းစင်းတန့်စင်ထားတယ်ပြီးပြီဆိုလို့ရှိရင်ငါငဖဲအတွက်ကိုကြတော့ကျွန်မငဖဲကိုမထည့်ဘူးသူကမလိုက်ဘူးငဖဲအစ်စ်ကိုလုပ်မယ်ဆိုရင်ဒါကြောင့်မလို့ဒီ fish cake ပေါ့နော် ready made လာထားပြီးသားဒါကိုရီးယားကနေလာတဲ့သူတို့ hot pot လုပ်တဲ့ fish cake ကိုပဲကျွန်မထည့်ပြီးတော့သုံးလိုက်ပါမယ်ကနန်းတွေကိုကြတော့အစင်စင်အခုံခွာလိုက်တယ်အောက်မေးတွေပါလေအကုန်တတ်ဆင်လိုက်တယ်ပြီးပြီဆိုလို့ရှိရင်ပတဲကောလည်းထည့်ပါမယ်ပူပူလေးနဲ့မှုေးတဲ့အနှံ့ပေါ့နော်ပြီးရင်စပလင်းထည့်မယ်မှုေးတဲ့အနှံ့အတွက်ကိုပါပြီးရင်ဒီမှာပြောင်းမှုတွေကိုလည်းအစင်တဲ့ပိုင်းဖြတ်ထားမယ်ဒီဟာကြတော့ green master ခုံးပေါ့နော်သူ့ကိုထည့်မယ်နောက်ပြီးရင်ငါးဥလည်းထည့်ပါမယ်ပြီးရင်ဒီမှာ carrot တွေပြောင်းမှုခရမ်းချင်သီးရယ်မှုရယ်ဒါတွေလည်းအားလုံးအစင်သင်ကိုကြိုက်တဲ့ပုံစံလိဖြတ်ထားပါမယ်စက်သွန်ပြူကြတော့ဓာပြရိုက်ထားမယ်နော်နောက်ပြီးရင်ဒီဟာကြတော့ကျွန်မဒီမှာအချို့အတွက်ကို jet soup ကိုထည့်ပြီးတော့ချက်ပါတယ်ဒီ soup အစင်သင် ready made လာတဲ့ဘူးကိုဒီနေ့သုံးကြည့်မယ်ပေါ့နော်သူကကြတော့မထည့်ရင်လည်းရပါတယ်တချို့ကကြက်ပြုတ်ရည်နဲ့ကိုကြိုက်တဲ့အခါမှာမထည့်ဘူးမထည့်လို့ရှိရင်လည်းရပါတယ်ဘာမှတော့အများကြီးတော့မဖြစ်ဘူးကျမတိုင်းမဲ့သူ့ရဲ့အချို့အရသာအတွက်ကိုဒါကိုသုံးကြည့်တာပါပြီးပြီဆိုလို့ရှိရင်ဒီမှာရင်နွေးတွေပပွက်ဆူလာပြီရင်နွေးပပွက်ဆူလာပြီဆိုရင်ကြက်စုကိုလည်းထည့်ပါမယ်သူလည်းပကံလုံးကြီးတစ်လုံးစာလောက်တော့ရှိပါလိမ့်မယ်ဒါမှမဟုတ်ကိုကရေကိုပထမထည့်တဲ့အချိန်မှာတော့နည်းနည်းလေးထိမ့်ပြီးတော့ထည့်ဖို့ပြောတာပါကဲပြီးပြီဆိုရင်သူတို့ချစ်သွန်ပြူဓာပြရိုက်ထားတာကိုထည့်လိုက်ပါမယ်အမွှေးနှံအတွက်ပေါ့နော်ပြီးပြီဆိုရင်နောက်ထပ်အမွှေးနှံတွေကိုလည်းကျမတို့ထည့်ကြရအောင်ဒါကတော့ကျွန်မပတဲခေါကိုပပလှိထားတာပါသူကပူတယ်ပူလေးနဲ့မွှေလေးပေါ့နော်ပြီးပြီဆိုလို့ရှိရင်စပလင်ကိုလည်းထည့်ပါမယ်သူတို့ကိုပွက်ပွက်ဆူလာအောင်ကျမတို့တည်ဖို့လိုအပ်ပါတယ်ရှင်ဒါမှသူ့ရဲ့အမွှေးနှံတွေကထွက်လာမယ်ကဲပြီးပြီဆိုရင်အရသာအတွက်စားနည်းနည်းထည့်ပါမယ်ဟုံးအုပ်ပြီးတော့ပွက်ဆူလာတဲ့အထီကိုစောင့်လိုက်ကြရအောင်နော်ကဲဒီလိုမျိုးပွက်ဆူလာပြီဆိုရင်ကိုပဲအနက်ကအရက်မှွေးနေပြီပတဲကောကတကယ်ကိုအနက်မှွေးတယ်ပေါ့နော်ဆိုတော့ပြီးပြီဆိုလို့ရှိရင်တော့ကဒန်းကိုထည့်လိုက်ပါမယ်ဒီလို soup တွေတဲတဲ့အခါကျလို့ရှင်မိအားကပြင်းဖို့လိုအပ်ပါတယ်ဒါမှမြန်မြန်ပွက်ဆူပြီးတော့ကြက်လွယ်မှာပေါ့နော်ဘာလို့ဆိုတော့စီးဖူတွေကအကြာကြီးပဲမိဖို့ပေါ်မှာတဲထားတယ်ဆိုလို့ရှင်တဲတာကြာလေသူ့ရဲ့အချိုကပြောက်လေပဲပြီးပြီဆိုရင်ခုံးနေဆိုလို့ရှင်လည်းအရမ်းမာသွားမယ်ဒါကျမပဇွန်မထည့်လို့ပဇွန်ထည့်ပြီဆိုရင်လည်းဒီလိုပဲမာသွားမယ်ဆိုရင်စားလို့အရသာလုံးဝမရှိတော့ဘူးခုံးကကြတော့သူကကြတဲလေးမာလေးပဲပေါ့နော်ပြီးရင်သူ့ရဲ့အချိုအရသာလည်းပျောက်သွားပါတယ်ဒီမှာကနန်းနေနဲ့စနဲ့တည့်ထားတဲ့အချိန်မှာကျွန်မ carrot ကိုလည်းထည့်ပါမယ်ဒီမုံလာဥအနီကကြတော့သူကအကြတဲ့ရင်သူ့မှာရှိတယ်မှုေးတဲ့အနှံ့လေးတစ်ခုပေါ့နော်ဒီမုံလာဥရဲ့မှုေးတဲ့အနှံ့လေးကလည်းထွက်လာမယ်ပြီးပြီဆိုလို့ရှိရင်သူကပြည်သွားလေအရသာချိုလာလေဆိုတော့စုကိုသူကချိုဖို့အတွက်ပေါ့နော်အများကြီးအထောက်ကူပြုတဲ့အခါကျမှမုံလာဥအနီကိုလည်းအရင်ထည့်ပါမယ်။အဲဆိုကျွန်မသူ့ကိုပျော့ပျော့လေးဖြစ်သွားစေချင်တယ်။က
ကဲတို့ကိုအဖုံးအနှအုပ်ထားပြီးတော့ပြန်ပြီးတော့ပုံမှန်ဆူလာတဲ့အချိန်မှာဖွင့်လိုက်ပါမယ်အခုဆိုလို့ရှိရင်မုံလာဦးအနီတွေကလည်းကောင်းကောင်းပြော့နေပြီပေါ့နော်ဒီလိုအချိန်မှာအခြားစီဖူတွေကိုထည့်ဖို့အတွက်အခုကငါးဥကိုထည့်လိုက်ပါမယ်ပြီးပြီဆိုလို့ရှိရင်တော့ဒီငဖယ်လုံးတွေပေါ့နော် fish cake တွေကိုထည့်ပေးလိုက်ပါမယ်ဒီစီဖူစုကတော့အခုလိုမျိုးပဲခက်ပစ်ပစ်ကလေးတောက်မှာကောင်းတာပေါ့နော်ပြီးပြီဆိုလို့ရှိရင်တော့ဂုံးတွေလည်းထည့်လိုက်ပါမယ်ပြီးပြီဆိုရင်ခရမ်းချင်းတီကကြတော့ချင်းအောင်မဟုတ်ဘူးထည့်တာအရောင်လှဖို့အတွက်ပေါ့နော်သူ့ကိုထည့်တယ်နောက်ပြီးလို့ရှိရင်မှုတွေပြောင်းမှုတွေအကုန်လုံးပဲရောပြီးတော့ထည့်လိုက်ပါမယ်ပြောင်းမှုထည့်တယ်ဆိုတာလည်းဒီလိုပါပဲသူ့ရဲ့ပြောင်းမှုမှာရှိတဲ့အမွှေးနဲ့ရဲ့နောက်ပြီးတော့ချိုတဲ့အချွေကိုယူလာပေါ့နော်ကဲအခုလိုမျိုးခပ်ပစ်ပစ်အေးကရပါပြီဆိုရင်ကျမတို့ပပတ်ဆူလာတဲ့အထီကိုစောင့်ရပါမယ်ပြီးပြီဆိုရင်ဒါကတော့ငါးငပြာရည်အရသာအတွက်ငါးငပြာရည်ထည့်ပါမယ်ဒီလိုစုပ်တွေတဲ့ကိုဒီ fish sauce ထည့်မယ်ဆိုလို့ရှိရင်အရင်နောက်အရောင်ပေါ့နော်တအားနောက်တဲ့ဟာမျိုးမဟုတ်ဘဲနဲ့ကြီးအရောင်လေးဖြစ်တဲ့ကဒန်းသုံးကောင်ကိုကျွန်မသုံးပါတယ်ဘာဖြစ်ဆိုတော့သူကအနက်မပြင်းဘူးပေါ့နော်အဲဒါကြောင့်မလို့သူ့ကိုသုံးနေပြီးရင်အခုကျွန်မဟော့တချီငါးမှုံကိုလည်းထည့်ပါမယ်ငရုတ်သီးစိမ့်ထည့်တယ်ဆိုလို့ရှိရင်တချို့ကဒီစုကိုဆက်ကလေးမှကြိုက်တယ်ဆိုရင်ငရုတ်သီးစိမ့်လေးကိုဓာပြရိုက်ပြီးတော့ထည့်ပါအခုကကျမကတော့မှုေးတယ်ဆိုရင်အရောင်လှတယ်ဆိုရင်လည်းပဲထည့်တာပါနော်အခုကစားထည့်တယ်ဟိုတာချီကမှုတ်ထည့်တယ်စားထည့်တယ်ကဲပြီးပြီဆိုရင်သူတို့ကိုအထက်အောင်နှက်စအောင်လို့မှုေးပေးပါမယ်ကဲမီတင်းတင်းလေးနဲ့သူကကောင်းပွက်ဆူလာပြီဆိုလို့ရှိရင်တော့ဒါဟာစီဖူဆူကအစင်သိန်းကိုဖြစ်နေပြီနော်ဒီလိုအချိန်မှာကိုကအရသာကိုလိုအပ်တာရှိရင်ပြင်မယ်ဒီအချိန်မှာမြင်ကြည့်မယ်ပြီးပြီဆိုရင်ဒီစစ်ဖို့ကကြာဆိုတော့ကျွန်မပြောသလိုပဲကြာတဲရတယ်မျိုးမဟုတ်ဘူးเนาะကြာတဲလို့ရှိရင်တောက်လို့လည်းမကောင်းဘူးသူ့ရဲ့ဒီအထဲမှာပါတဲ့စီဖူတွေကိုယူစားတဲ့အခါမှာလည်းအရသာမရှိဘူးဒါမှမဟုတ်သူ့ကိုကောင်းပွက်ဆူလာမယ်အရသာတွေလည်းထည့်ပြီးဆိုလို့ရှိရင်ပွက်ဆူလာပြီဆိုရင်ဒါကချမယ်အမှန်တကယ်ဆိုလို့ရှိရင်ဒီထပ်ပို့ပြီးတော့အိုးကြီးနဲ့တဲ့တယ်ပေါ့နော်ဆိုလို့ရှိရင်ဒီထပ်ပို့ပြီးတော့မီးပြင်းဖို့လိုအပ်ပါတယ်ပြီးပြီဆိုရင်တော့ကျမကတော့စီဖူတွေစားတဲ့အခါတိုင်းမှာဒီထိုင်းဘေဆယ်ရွက်ပေါ့နော်အဲ့ဒါကိုကျမအမြဲတမ်းထည့်ပါတယ်ဘာဖြစ်ဆိုတော့ဒီဘေဆယ်ရွက်ကအစာကိုကြေစေတယ်ကျမတို့ကတော့စီဖူကိုအစာကျန်းပေါ့နော်အမဲသားတို့စီဖူတို့ဒီလိုမျိုးစားရင်ဒီဘေဆယ်ရွက်ကိုထည့်ပြီးတော့ဟင်းငယ်ထဲမှာထည့်ရင်သူကအရန်နဲ့မှွေးသွားစေတယ်နောက်ပြီးလို့ရှိရင်အစာလည်းကြည်စေတယ်ဒါကြောင့်မလို့ဒီဘေဆယ်ရွက်ကလေးထည့်ပြီးတော့စားကြည့်ပါနော်ရန်ကိုကောင်းပါတယ်ဒီမှာတော့ time leap လို့လည်းခေါ်ကြပါတယ်အခုဆိုရင်လွယ်လွယ်ကူကူပဲအိမ်မှာရှိတာလေးတွေနဲ့ရောစုပေါင်းရောပြီးတော့အရသာရှိအောင်ချက်လိုက်တယ်ဆိုရင်ပဲဒီမှာအရသာရှိတဲ့ soup တစ်ခွက်ကိုရပါပြီ။ချင်းငယ်ဆက်တောက်ချင်တယ်ဆိုလို့ရှိရင်ငရုတ်သီးစိမ့်ကိုဓာပြရိုက်လိုက်ပါ။ပြီးပြီဆိုရင်ပကံထဲမှာထည့်ပြီးပြီဆိုရင်တမယာသီးကိုညှစ်ထည့်လိုက်ပါ။ဒါဆိုလို့ရှိရင်ချင်းဆက်စီဖူဟင်းချိုလေးကိုရသွားပါပြီနော်။
အခက်ခဲပဲနဲ့အချိန်တိုတွင်းလေးမှာလုပ်လို့ရတဲ့ဟင်းတစ်ခွက်ပါတကယ်ချင်းတွေလည်းလိုက်ပြီးတော့ချက်ချစ်ကြည့်ပါအောင်နော်ကိုယ်တိုင်ချက်တော့ကုန်ကြစိတ်လည်းတက်တာပါတယ်အများကြီးတအိမ်လုံးစားလို့ရအောင်ချက်လို့ရပါတယ်နော်ကျမရဲ့ page လေးကိုအားပေးတဲ့အနေနဲ့ like and share လုပ်ပေးပါအောင်ရှင်ကျမရဲ့ website ဖြစ်တဲ့ chosu.com ကိုလည်းဝင်ရောက်ခဲ့ဖို့ဖိတ်ခေါ်ပါတယ်အားလုံးပဲပျော်ရွှင်ချမ်းမြေ့ကြပါစေရှင်